ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့အတွက်နေ့စဉ်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ကိုဗစ်ရောဂါပိုးတွေ့ရှိမှုနှုန်းကျဆင်းမှသာဈေးများပြန်ဖွင့်ပေးမယ်ဆိုတဲ့သတင်းကြောင်ကုန်မြို့နယ်အောက်ဆီဂျင်ဆက်ရုံမှာအောက်ဆီဂျင်စတင်ထုတ်လုပ်ပြီးဆိုတဲ့သတင်းအစရှိတဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ကိုဗစ်ရောဂါပိုးတွေ့ရှိမှုနှုန်းကျဆင်းမှသာဈေးတွေပြန်ဖွင့်မယ်ဆိုတဲ့သတင်းမှာမွန်ပြည်နယ်မှာရှိတဲ့ stay at home သတ်မှတ်ထားတဲ့မြို့နယ်တွေမှာရှိတဲ့ဈေးတွေကိုကိုဗစ်ရောဂါပိုးတွေ့ရှိမှုနှုန်း900ခန့်နှုန်းအောက်ရောက်မှသာပြန်လည်ဖွင့်လှစ်ရောင်းချခွင့်ပေးရတော့မယ်လို့ပြည်နယ်ကျန်းမာရေးဦးစီးဌာနမှတာဝန်ရှိသူတွေကပြောပါရယ်လက်ရှိမှာ stay at home မြို့နယ်တွေမှာရှိတဲ့ဈေးသူဈေးသားတွေကိုကိုဗစ်ရောဂါပိုးရှိမရှိစစ်ဆေးဖို့နဲ့တွေ့ရှိမှုနှုန်းပြန်လည်တင်ပြပေးဖို့ကျန်းမာရေးဦးစီးဌာနကညွှန်ကြားထားတယ်လို့မော်လမြိုင်အမတ်1ဈေးကော်မတီရဲ့တာဝန်ရှိသူတဦးကပြောပါရယ်မော်ပြည်နယ်အတွင်း stay at home သတ်မှတ်ထားတဲ့မြို့နယ်တွေမှာရှိတဲ့ဈေးတွေမှာဈေးဝါနဲ့အခြေခံစားသောက်ကုန်တွေကိုသာဖွင့်လှစ်ရောင်းချခွင့်ပေးထားပြီးတော့အခြားကုန်ပစ္စည်းတွေကိုဈေးရောင်းချခွင့်ကန့်သတ်ထားတာကြောင့်ဈေးတွေအပေါ်မိခိုးနေကြတဲ့အလုပ်သမားတွေအကျအတည်းဖြစ်ကမိသားစုစားဝတ်နေရေးအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်မွန်ပြည်နယ်မှာရှိတဲ့မော်လမြိုင်တထုံနဲ့တန်ပူစီရဲ့အပါအဝင်မြို့နယ်၅မြို့နယ်ကိုနေရအတွင်းနေထိုင်ကြဖို့စတရက်ဟုံသတ်မှတ်ထားရလေဖြစ်ပါရဲ့ရှင်ဆက်လက်ပြီးကြောင်ကုန်းမြို့နယ်အောက်ဆီဂျင်စက်ရုံမှာအောက်ဆီဂျင်စတင်ထုတ်လုပ်ပြီးဆိုတဲ့သတင်းမှာအရာဝတီတိုင်းဒေသကြီးပသိမ်ခရိုင်ကြောင်ကုန်းမြို့နယ်ပြည်သူ့စေယုံဝင်းအတွင်းမှာရှိတဲ့အောက်ဆီဂျင်စက်ကအောက်တိုဘာ23ရက်မနက်စင်နာရီအချိန်ခန့်ကအောက်ဆီဂျင်စတင်ထုတ်လုပ်နိုင်ပြီဖြစ်တယ်လို့သိရပါတယ်။အဆိုပါအောက်ဆီဂျင်ထုတ်လုပ်တဲ့စက်ရုံကတရုတ်နိုင်ငံထုတ် 20mm3 အမျိုးအစားဖြစ်ပြီးတော့အောက်ဆီဂျင်စက်ရဲ့တန်ဖိုးကငွေကျပ်3,850ကုန်ကျခဲ့ကြောင်းနဲ့တစ်နာရီကို40လီတာအောက်ဆီဂျင်အိုလေအိုထုတ်လုပ်နိုင်မှာဖြစ်ပြီးတော့တနေ့ကိုနိုင်20မောင်းနေနိုင်တာကြောင့်40လီတာအိုအလုံး80ထုတ်လုပ်နိုင်မှာဖြစ်ကြောင်းမျိုးနဲ့အတွင်းမှာရှိတဲ့အများပြည်သူတွေရဲ့စူပါလူတန်းငွေနဲ့ဝယ်ယူခြင်းဖြစ်ကြောင်းအောက်ဆီဂျင်ပြည့်ပြောင်ရေးအကျိုးဆောင်ဦးစော်လွင်ဦးကပြောပါရယ်ယခုအခါကြောင်ကုန်းမြို့နယ်ပြည်သူ့စေယုံတောင်ကြီးတိုက်နယ်စေယုံနဲ့ဝက်ချောင်းတိုက်နယ်စေယုံတို့ကအောက်ဆီဂျင်လိုအပ်နေတဲ့အလုံနာတွေအပြင်အခြားမြို့နယ်တွေကအလုံနာတွေအတွက်တစ်ဖက်တစ်လမ်းကအကူအညီပေးနိုင်တော့မှာဖြစ်တယ်လို့လည်းသိရပါရယ်ရှင်တပ်ဘူးညုစူတောင်းဖြစ်စေယောမြတ်ကြီးဒုတိယအကြိမ်မြေခရဲဆိုတဲ့တဲ့မှာမကွေးရိုင်းဒေသကြီးပေါင်မြို့နယ်တောင်ပိုင်းတောင်ချိုကျေးပါသူခိတ္တရာမကျောင်းတိုက်ကြီးအတွင်းမှာတီထားကိုယ်ွယ်လျက်ရှိတဲ့ညံတော်အမြင့်39ပေရှိတဲ့တပ်ဖူညုစုတောင်းပြည့်စေရောမြကြီးကနေ့စဉ်စတိုက်မိုးသဲထန်စွာရွာသွန်းမှုကြောင့်သတင်းကျုပ်လာဆန်14ရက်အောက်တိုဘာ19ရက်မိုးလွဲ12:15အချိန်မှာဒုတိယအကြိမ်ညှခပျက်စီးခဲ့လို့သိရပါတယ်ထိုစေရောမြကြီးကို1258ခုနှစ်မှာဆရာတော်ဦးတာရတ်တစားဖျားတရက်ကရွာသူကြီးဦးရင်ဦးထွင်းဖြူနဲ့ဦးပေါ်လာဖျားတရက်ကမှဒေါ်မဲပူအပါဝင်ရဲရွာလူတို့ကစူပောင်းကားမှုနဲ့တိထားပူဇော်ခဲ့ခြင်းဖြစ်တယ်လို့ပြောကြားပြသခဲ့တဲ့ဌာပနာတိုက်များအတွင်မှရရှိတဲ့မှတ်တမ်းတွေအများသိရပါတယ်ထို့နောက်နှစ်ပေါင်းများစွာကြာတဲ့အခါ၌ငလေးလုံချင်းတဘာဝဗေဒံကြောင့်ကြိုကျပြက်ရွေးလာခဲ့ရာနှစ်ပေါင်း100ကျော်ခန့်ရှိရတဲ့အောင်ပြန်လည်ပြုပြင်ပူဇော်နိုင်ခြင်းမရှိတဲ့အတွက် 1358 ခုနှစ်မှာသူခိတာရာမကျောင်းတိုက်ကြီးရဲ့ပြစ်စမမြောက်ကျောင်းထိုင်စီရတော့ဗဒနာပုံညာစာရမထေမြက်ကဒုတိယအကြိမ်ပြန်လည်ပြုပြင်ခဲ့ပြီးရော1360ခုနှစ်တဘိုရဲလာပြင်းနေ့မှာထီရော်လူပူဇော်ခဲ့ပါတယ်ယခုအခါတပ်ပုညုစုတောင်းပြစ်စေရော်မြက်ကြီးကြိုကျမြေခပစ္စည်းတော်ဖြစ်၍ပြန်လည်တည်ထားနိုင်ဖို့အတွက်သူခိတာရာမကျောင်းတိုက်ကြီးရဲ့နိုင်ငံကားစီရတော်ဖြစ်ကြတဲ့အရှင်ဝီလာတာသာသနာတစဓမ္မစရိယဝိနယဝီတူဒီပလိုမာအင်အင်္ဂလိပ်ဆရာတော်နဲ့အရှင်နန္ဒောဘာသာတို့ကစီစဉ်ဆောင်ရွက်နေပြီဖြစ်ရာဖယားထရကထရကမားရဲ့အဖြစ်ခံယူကမိသူမဆို့အုတ်တဆက်သဲတွင်မှာအစပါဝင်လူတန်းချင်းဖြင့်ပါရမီစုမြတ်ကောင်းမှုတို့ကိုဖုန်းနံပါတ် 399-423-26863 399-2561-4563သူခိတာရမကျောင်းတိုင်းတောင်ချိုကျေးရွာအုပ်စုပေါင်မြို့နယ်တောင်ပိုင်းပခုတ်ကုခရိုင်မခွေးမြို့ကိုဆက်သွယ်မင်းမြတ်လူရဲနိုင်မှာကြောင့်တရင်ရရှိပါရရှင်ဆက်လက်ပြီးစလင်းတီယုံစာဟာရဲ PK ကိုအိမ်မှာဖောင်ကုတ်ပြီးတော့တင်ထားတဲ့အဒဲဆိုတဲ့တဲ့မှာ
အထဲကမကြသေးခင်ကပဲ Vogue Magazine နဲ့73 Questions ဆိုတဲ့အမေးဖြေအစီအစဉ်လေးမှာပါဝင်ခဲ့ပါတယ်။အဆိုပါအစီအစဉ်ကတော့ Los Angeles မှာရှိတဲ့သူမရဲ့နေအိမ်မှာပြုလုပ်ခဲ့တာဖြစ်ပြီးတော့ Video ထဲမှာသူမနေအိမ်ကိုလည်းပရိသတ်တွေစီကိုအနေနဲ့လေ့လာပြခဲ့ပါသေးတယ်။အသက်33နှစ်အရွယ်ရှိပြီဖြစ်တဲ့အဆိုတော့အထဲကသူမရဲ့ကိုယ်တော်မှငါးသန်းတဲ့နေအိမ်ကြီးရဲ့မှာအမေးဖြေပြုလုပ်ရင်းနဲ့အံ့အားသင့်စရာတစ်ခုကိုလည်းထုတ်ပြခဲ့ပါသေးတယ်။အဲ့ဒါကတော့နမဲကျော်အစရော Slinty ရောစားတဲ့ PK တခုကိုပေါင်သွင်းပြီးတော့အိမ်မှာအမှတ်တရထားဟာပဲဖြစ်ပါတယ်။အသက်53နှစ်အရွယ်ရှိပြီဖြစ်တဲ့ Slinty ရဲ့စားပီးသား PK ကသူမစီမှာရောက်နေတဲ့အကြောင်းကိုလည်းသူမကရှင်းပြထားပါသေးတယ်။ကျမရဲ့တငယ်ချင်း James Carter ပေါ့သူနဲ့ Carbrew Karaoke မှာလှုပ်ဖူးရလေ။အဲ့မှာသူက Slin နဲ့လည်း Carbrew Karaoke ရဲရတော့ကျမက Slin ကိုအသေးအတန်အယူမှုချင်တာသူသိရလေ။အဲ့အနဲ့ Slin Savita PK ကိုဆော်ရက်တစ်ခုပေါ်ထွေးခိုင်းပြီးတော့ကျမအတွက်ဘောင်လေးကုတ်ပြီးတော့ပေးလာတာ။ဒါလေးကကျမရဲ့ဂုဏ်အယူရဆုံးပိုင်ဆိုင်မှုတစ်ခုပဲအထဲကဆိုပါတယ်။ Slin to Yun က Genuine စရင်ဝင်အစိုးရတယောက်ဖြစ်တာမို့ကဘာအနဲ့အပြာမှာသူမရဲ့ပရိသတ်တွေတန်ဖောင်းများစွာရှိနေသလိုပဲအနုပညာရှင်အချင်းချင်းမှလည်းသူမကိုလေးစားနှစ်သက်သူတွေအမြောက်အများပိုင်ဆိုင်ထားတာဖြစ်ပါတယ်။အဆိုပါအမေးဖြေဗီဒီယိုအတွင်းမှာအဒဲရဲ့နေအိမ်ကိုလည်းမြင်တွေ့ဝင်ရခဲ့သလိုသူမရဲ့ရင်းနှီးဖော်ရွေးစိတ်ရင်းလေးကိုလည်းမြင်တွေ့ဝင်ရခဲ့ပါတယ်။သူမကအင်တာဗျူးသူကိုတော့ကော်ဖီဖြိုတိုက်ခဲ့ပြီးတော့ပြုံးရွှင်ဖော်ရွေးစွာနဲ့အင်တာဗျူးကိုအဆုံးသတ်ခဲ့ပါတယ်။အဒဲကဂေတလောကမှာအနားယူနေခဲ့တာ6နှစ်ခန့်လောက်ရှိနေပြီဖြစ်ပြီးတော့မကြခင်မှာပဲသူမရဲ့ Advantage 30ကထွက်ရှိလာတော့မှဖြစ်ပါတယ်။သူမရဲ့ပြပြချက်အရာဒီအဗန်တစ်ကသူမဘဝရဲ့ပုံကိုရအစံဆုံးတစ်ချိန်နေပါဝင်မယ်ဆိုပြီးတော့လည်းသိရပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့အသက်59နှစ်မှာကွယ်လွန်သွားတဲ့ French တရုတ်ဆောင် James Michael Tyler ဆိုတဲ့တဲ့မှာ Central Park Cafe ဆိုင်လေးကတော့သူ့ရဲ့အမကန် Coffee အဖျော်စရာကိုဆုံးရှုံးလိုက်ရပါပြီ။ဖရန်ဆလန်ဒရဲကဂန်တာဇယုံနဲ့ပရိသတ်တွေရဲ့အပေးမှုကိုရရှိထားတဲ့တရုတ်ဆောင်ဂျိမ်းစ်မိုက်ကယ်ထိုင်လာကအော်တိုဘားလ24ရက်နေ့မှာပဲကွယ်လွန်သွားပြီလို့သိရပါတယ်။အသက်59နှစ်နဲ့ကွယ်လွန်သွားတဲ့ဂျိမ်းစ်ကစီဂျိတ်တင်ဆောင်အဆင့်လေးကိုခန်းစားနေရသူဖြစ်ပါတယ်။သူ့မှာဒီယောဂကိုခန်းစားနေရအကြောင်းကိုတော့လွန်ခဲ့တဲ့ဇွန်လမှာပဲလူသိရှင်ကြားအသိပေးခဲ့တာပါ။ Today သတင်းဌာနနဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးမှာတဖြည်းဖြည်းနဲ့ကျွန်တော်ကိုခေါ်ဆောင်သွားတော့မှာပါလို့ James Corey ကပြောခဲ့ပူတာဖြစ်ပါတယ်။သူရဲ့ကွယ်လွန်မှုနဲ့ပတ်သက်ပြီးကျဲသူမိသားစုကလည်းစင်ညာချက်တစ်ဆောင်ထုတ်ပြန်ထားပါသေးတယ်။ကဘာကြီးကတော့ Franz Landry က900မြောက်တငယ်ချင်းဂန်တာအဖြစ်နဲ့သူ့ကိုတီးကြပါတယ်။ဒါပေမဲ့ Michael ရဲ့အချစ်ခင်သူတွေကတော့တရုတ်ဆောင်တယောက်၊ဂီတပညာရှင်တယောက်၊ကင်ဆာအသိပညာပေးလုံဆောင်သူတယောက်နဲ့ချစ်ခင်ကျင်နာတဲ့ခင်ပွန်းတယောက်အနေနဲ့တီးထားပါတယ်။Michael က live music တွေကိုနှစ်သက်သူပါ။သူအားပေးတဲ့ American ဘောလုံးအသင်း Clemson Tigers ကိုလည်းတရှုအားပေးနေကြပါ။ပြီးတော့မကြာခဏဆိုသလိုအစီအစဉ်မရှိဘဲနဲ့ Adventure ခရီးလေးတွားနေကြပါ။သူနဲ့တစ်ခါလောက်ဆုံမှုရနဲ့တဘွားလုံးမိတ်ဆွေတွေဖြစ်သွားစေမဲ့လူမျိုးပါလို့ James ရဲ့မိသားစုက TMZ သတင်းဌာနကိုပြောထားပါရယ်။ James Michael က1962ခုနှစ်မေလ28ရက်မှာအမေရိကန်ပြည်အောင်စု Miss PP နဲ့ Grimo မှာဝေဖွားခဲ့သူဖြစ်ပါတယ်။သူကကလေး9ယောက်ထွဲကအငယ်ဆုံးဖြစ်ပါတယ်။သူအသက်10နှစ်အရွယ်မှာပဲမိခင်နဲ့ဖခင်ဖြစ်သူတို့ကရှေ့ဆက်နောက်ဆက်ကွယ်လွန်သွားကြတာဖြစ်ပါတယ်။အဲဒီနောက်အမဖြစ်သူနဲ့အတူ South Carolina ပြည်နဲ့ Anderson မြို့ကိုပြောင်းရွှေ့လာခဲ့ပြီးတော့1982ခုနှစ်မှာ Anderson College ကနေအထက်တန်းအောင်မြင်ခဲ့ပါတယ်။အဲဒီနောက်မှာတော့ Clemson University ကနေမျိုးဗီဇအထူးပြုဘာသာရပ်နဲ့ဖွဲ့ရရှိခဲ့ပါတယ်။သူကကမ်ဆန်တက္ကသိုလ်ကပြဆက်အဖွဲ့မှာအဖွဲ့ဝင်ဖြစ်ခဲ့ပြီးတော့နောက်ပိုင်းမှာတော့တရုတ်ဆောင်ဘက်ကိုရောက်ရှိလာခဲ့တာဖြစ်ပါတယ်။ James ကဖရန့်စ်လန်ဒရဲမှာကန်တာအဖြစ်တရုတ်ဆောင်ပြီးတော့ပရိသတ်တွေရဲ့အချစ်ခင်အားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်။ကန်တာက Central Park Coffee ဆိုင်ကမန်နေဂျာတယောက်ဖြစ်ပြီးတော့ Richard Grimm ကိုတစ်ဖက်သက်အချစ်ခင်မျိုးလို့နေသူလည်းဖြစ်ပါတယ်။သူက NBC ရုပ်သံ Line ကထောက်လင်းခဲ့တဲ့ဒီနာမည်ကျော်ဆလန်ဒရဲမှာစုစုပေါင်းအပိုင်း148ပိုင်းမှာပါဝင်ပြီးတော့စီစဉ်ဆဲခုလုံးမှာပါဝင်ခဲ့ရတဲ့တရုတ်ဆောင်တစ်ယောက်လည်းဖြစ်ပါတယ်။ French ပရိသတ်တွေကတော့ Central Park Cafe ဆိုင်လေးကိုပြန်ကြည့်လိုက်တိုင်းဂါသာကိုအမြဲအမှတ်ရလွန်ဆွတ်နေကြအောင်မယ်ဆိုတာကတော့အသေးချာပါပဲရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်နေစဉ်သတင်းအစီအစဉ်ကိုဒီမှာပဲညနာချင်ပါတယ်။ပရိသတ်များအားလုံးပဲပျော်ရွှင်စရာနေ့ရက်လေးဖြစ်ပါစေရှင်။